အဲ့တော့ကျွန်တော်တို့ 4P ကိုသိသွားပြီလားလို့မေးလို့ရှိရင်အားလုံးကသိပြီလို့ကျွန်တော်ဖြေလိမ့်မယ်ဒါပေမဲ့အဲ့ 4P ကိုကျွန်တော်အသေးစိတ်ထပ်ပြီးတော့ကြည့်မယ်ဒါကကျွန်တော် marketing fundamental မှာရှိတဲ့နောက်ဆုံးပေါ့နော်အဲ့တော့ကျွန်တော်အရင်ဘက်ကပြောခဲ့တဲ့ product က price က place က promotion အဲ့တော့ကျွန်တော်ဒီ product လို့ပြောလို့ရှိရင်အဲ့တော့ 4P ဆိုလို့ရှိရင်ကတော့ P လေးလုံးပြောမယ်အဲ့ဒါမှာပထမ P ကဘာလဲလို့ပြောလို့ရှိရင် product လို့ပြောမယ်သိပြီလားဆိုသိပြီလို့ပြောမယ်ဒါပေမဲ့ product ဆိုတာဘာကိုခေါ်တာလဲ price ဆိုတာဘာကိုခေါ်တာလဲ place ဆိုတာဘာကိုခေါ်ကျွန်တော်အဲ့ဒါပြန်ပြီးခွဲထုတ်ဖို့လိုသေးတယ် marketing fundamental မှာအဲ့ဒါအရင်အရေးကြီးတယ် 4P နားလဲပေါ့အဲ့တော့အရင်ဆုံးကျွန်တော်ဒီ product ကိုကျွန်တော်ပြည့်ဆွေးနွေးကြည့်အောင် product ကျွန်တော်ဒီမှာယောက်ျားလေးတွေကွာနော်ယောက်ျားလေးတွေကျွန်တော်တို့ဖုန်းဆိုင်ဒီဇိုင်းတွေဝင်သွားမယ်ကျွန်တော်ဖုန်းဝင်ကြမယ်ကျွန်တော်အရေးကြီးဆုံးအကြောင်းအရာ3ခုကိုမေးပါဆိုဗာမေးလေယောက်ျားလေးတွေဗာမေးမယ်3ချက်ပဲမေးမယ်ဖုန်းဝယ်ဖို့အတွက်အချက်3ချက်ဗာမေးကြမယ် brand ရဲ့ story ရဲ့ home battery ရဲ့ okay မင်းကလေးတွေရောဗာမေးကြမယ်3ချက်ပဲမေး ကင်မရာကောင်းလားမကောင်းလားရေ story ရှယ် brand ရေဆို ဝယ်တာအတူတူပဲနော်ဝယ်တဲ့ product ကဖုန်းပဲနော်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့အမှားကိုကျွန်တော်ခုနပြောတဲ့ camera တွေ battery တွေ RAM တွေ storage တွေကိုဘယ်လိုခေါ်လဲဆိုတော့ဒီ product မှာရှိတဲ့နောက်ကကျွန်တော် feature တွေကျွန်တော်တို့ကတချို့နေရာတွေမှာ product လို့ပြောပြီးမြဲကျွန်တော်တို့တရားဟောသလိုပေါ့လေလူလို့ပြောပြီးမြဲတစ်ခုချင်းခွဲထုတ်လိုက်ရင်ဘာမှလဲလူဆိုတာဖြစ်သွားတယ်ဟုတ်တယ်မဘုန်းကြီးတရားဟောလို့ရှင်အဲ့တော့ဒီမှာလဲအဲ့လိုမျိုးပဲကျွန်တော်ပြောချင်အောင်နားလည်လားမသိအဲ့တော့ကိုယ့်ရဲ့ product ကိုကိုရောင်းတဲ့ဒီ product တစ်ခုကိုဆွဲဆောင်ဖို့ကကိုကအဲ့တော့ဘယ် target ကိုရောင်းမှာလဲယောက်ျားလေးကိုရောင်းမှာလားမိန်းကလေးကိုရောင်းမှာလားသို့မဟုတ် Begin your future with ATBC.